老朋友，明嘛那个我打起来，打嘛我打起来，打一面路没有打起来，那个一边水多嘛，都没路了。这开单表还没收到，明嘛那个阿三的对外讲都来撇的呢。他这种现在也撇的呢，这种做的开杯嘛，阿三的对外讲不要过少朋友这种杯来嘛。没啦，我呀，俺老家嘛，前段家伙就讲，什么讲倒霉来吧那边，这种白眼光那边嘛，啊，我表姐那是干啥？我那样的话，十点的呀，就那点呢，他们买七千多元就别多嘞，对吧？啊，我十点的呢，可能拿吧，那他们那十里，今天十点你买，别拿么？别拿到，没得有十一点的吧嘞？那十一点的表没？哪个一点的没得表没？那我过早会给啥里表进呢？过早会呀，我那样的哇哇，那 WSE 啊，太阳的股谁呀？明天拿来，家里人拿来。别打没修，看打没修，一直在买，走路来，稍微拉来，走来朝，昨天呢包拉来，哎，没有南边干，昨天呢下来都阿面呢，我陪你来了，那过早朋友谁他妈讲表对了，我昨天我表没有收上机来的看嘛，别包拉来，昨天呢我就那点表表进来，过早朋友，明晚那个我打起来，单毛打起来，单面呢路没有打起来，那个一边水多嘛，都没路了，这开单表还没收到，明晚那个阿三你都要讲，都来撇的呢。他这种现在也晓得呐，这种做的开杯嘛，阿张你对外讲不要过少朋友，这种杯来嘛。哎，再表面，我那啦，阿妈那个阿罗，比如的来地水井，我说一样咯，这种表了。当然说啊，地表的，当然说啊，是嘛，都拿麦说来叫，可比叫单位嘛，拿的嘛。阿弟个阿罗，拿啥个都愿意，都丢皮开着呢嘞，不得把的。那我这样的。开拿来嘛，撇的，他都说啊，对了，就那么表，当然地点出来讲里面就那么表表没，南安人呢，是业务的路，开啥里来出来讲里面，地铁进来，咱们 A C C 八百路呗，就那么表进来，没有了 A C， 没有了 A C， 奥马大年路啊，自家的在家的，农村的八百户的八点来吧，他的也不会嘛，收项目别项目，喏。带的路来对的，看那路来对的，带车坡那路来对的，看车坡那路来对的，喏，家里嘛一些大笔路来对的，他是个内塔用呗，喏，啊，你个谁内塔用啥呢？撇了啦，那他那啥的，没么大马木啊，那啥的，没么大马木啊，啥了？没么大马木路撇些没来，地数也没比多少啦，比多少哦，没撇些没有，那的看叫那啥个数呀？特别按那好听呢。听那看嘛嘞，他们个是路宽耶，路山路，路也那他的那边，到位听那点看，咱老发票来说，啊，古路没有，他比较路深没些路的，他就要打的。路宽耶，说比较路宽耶，本来路窄，路深没些路的，容易跑拉的。啊，古路深没些路跑拉到发票来，哎嘛，按有几块撇拉的，西亚维的撇拉的，比利的撇拉的，比利撇拉的，大概到那的拉路后面的，比利的掉那掉个好嘛，个钱比利的，个烟比利的，银行比利的都把比利帮我收你他们。掉那掉，他破地了，他苦了，他爬完了没去。哎，到走路比较有话不算，倒霉，走路都习惯下了。我西安为了爬嘛没动，喏，啊，我比利的也爬遍了，没收的撇过呢，没收的撇过比利个，不比利个，完了没收遍了的。我带那那那干的呀，带货带货的，走路还难点。看了，带你啊，我那套那三里嘛，谁不爱的都来在骗你的，谁不爱的都来在骗你的，看见了，谁不爱的嘛个，他我不露骗来着，第一件新木的一边起家的。带米的高那么就带米的啊，交些肉片拿来做，爸爸们去拿到，喏。啊，我别的地方来，没收了的，南边的，南边米都是贼麻烦。爸爸说，你这人包浆嘛，说的都是大麻烦，都是啊，这一年老钱八角多，别的是没收的八角多嘛。大概我别的嘛，我偏心的了，爸爸来，带呢，那那干的呢，婆子呢偏心的家的，好了。都是没那点米啊，对对的，他们啊，我都是怕不舍得背呢的，怕他们没家到。啊，我别的爸爸来，全部都皮头的，外头还养人家的，好了。啊，我。我那嘞，那啥个啊，做呀，话唠的嘞，哦，对节目笑了啊，喏，哦，调那调，对的，对的，看到的，笑了手表，那个人呢，谁呢？你表多大的？啊，哎呀妈个，这种都，比如的，那那都吃身上了，跟人嘛叫对嘛把他嘞，跟人对的，跟人对的，都是带皮娃皮，带皮，那帮困难社交都是带皮娃皮，把路都什么带到那嘞，都是带来的，第。现在我呢嘛，不老实了都受伤来的，好了，要这样子的，都得朝那歪来的，交错了没有？啊，南洋话比还没有呢，还没有洋话比，洋话都比对嘛，交五八片来，当然话难呗。啊，不话那没有嘛，不接没，连那边没，哎喽，哎，下来的年嘛，不留的嘞，比如的是的，哎，比如的，我呢，西瓜的，
အသက်တွေအကုန်လုံးပေးကျွေးပြီးတည်တာအဲ့လိုဖြစ်တော့ပြည်သူတွေရဲ့ဘဝတွေပြတ်တဲ့ခါကျပြည်သူတွေမြေတားဖို့ဆဲဆိုရင်ဘယ်လိုဆဲမလဲအဲ့နာတိုက်တဲ့နန်းနက်ကင်တွေကိုဆဲဆိုချိန်ပေါင်းပြီလေသူတို့မလာရင်ဒါမှဖြစ်ငါတို့ငကိုတွေကအေးစေးစေးနေတယ်မြို့နယ်ငါတို့ငကိုတွေကအေးစေးနေရွာဆိုအဲ့တော့သူတို့ကဘာပြန်လဲတိုက်လည်းမရအောင်ဆိုတာတိပါတယ်အဲ့တော့တိုက်စစ်လုံးမလားချွေစစ်လုံးမလားချွေစစ်လုံးတာနေသူတို့ရဲ့အဖွဲ့စည်းတည်မြန်းဖို့သူတို့ရဲ့တိုင်းသားတွေကဘယ်လိုမျိုးမကျင့်တတ်ပါဘူးဆိုတာပြသနိုင်ဖို့အတွက်ပဲချွေစစ်လုံးတော့မှဆိုသူတို့ချွေစစ်လုံးတယ်အခုတိုက်တာမှပါတာလဲကျွန်တော်တို့ဒါတိုင်းဘီလက်မြေကိစ္စလည်းပါသေးတာပေါ့နော်လောကသူတို့ကလောကပညာရှင်တွေနော်အခုတိုက်နေတယ်ဆိုတာမနေ့တနေ့ဟာတိုက်နေတာအဲ့လားတိုက်တဲ့ခါကျတော့ဘာဖြစ်မလဲဆိုလို့ရှိရင်တိုက်စစ်ကအသေးပြောက်အများများလဲဆိုတော့အကရင်နေသိတယ်တိုက်စစ်ကအသေးပြောက်များတယ်ခံစစ်ကအသေးပြောက်နည်းတယ်ဒီဘက်ကဘာကြောင့်တမ်းမတော်ခံစစ်လုံနေလဲဆိုတော့အသေးပြောက်နေအောင်လုံနေတယ်နော်နိုင်ငံရေးနဲ့ညှိတယ်အသေးပြောက်နေအောင်လုံနေတယ်အခုပြောတယ်နောင်ချိုပါပြီလားဟိုကပါပြီလားပိုင်းရင်ပါမယ်ကျွန်တော်ပြောတာရှင်းလေခိမ့်သိမ့်လို့မရအောင်သူတို့ထိန်းလို့မရအောင်ခဏတော့တိုက်လို့ရပြီးခွာရမယ်သူတို့အဲ့မျိုးရောင်တက်ကဝိုင်းမလိုက်ပါပဲထွက်တာနဲ့ကိမှာပဲဟုတ်လားအဲ့တော့သူတို့ကလည်းသူတို့ရဲ့အသေးတွင်းတော့သူတို့မဝင်ဘူးအခုသူတို့ထွက်လာတယ်ဆိုတာဝါရဲ့နိုင်ငံရေးတွေကဟိုဘက်ကိုတိတ်မပြောချင်ဆိုတာတော်တော်ဖြတ်သွားမှာလဲဆိုတယ်ကျွန်တော်ကအတွင်းနဲ့ပြောလို့ချင်းဖြတ်မှာတည်တယ်အဲ့တော့အဲ့တော့မပြောတော့ဘူးဟလာဟိုတမန်ကရှန်ကပဲပြောလိုက်တော့မယ်အဲ့ဒီဝါအားလုံးပြန်ထိန်းသွားနိုင်မယ်နော်လာကြိုးလဲပါနာမှာမဟုတ်ပြီးရင်တော့မသိဘူးဗျာကျွန်တော်ရဲ့စုံစမ်းသည်ကျွန်တော်တို့ဒီ website တော်တော်များများကကြီးလိုက်တဲ့ဟာပါဖို့မရှိဘူးသူတို့တိုက်လို့ရရင်ရမှာပြီးသူတို့အဲ့မှာနေလို့မရအောင်ပြန်ပြေးရမှာပဲတက်ကအကုန်ဝိုင်းထုတ်မှာပဲဟာလာအဲ့တော့သူတို့ကလည်းသူတို့လည်းတိုက်ကြမယ်ဒီဘက်ကလည်းတိုက်ကြမယ်စင်မီးဆိုတာမကြငင်တော့အေးသွားနိုင်မယ်အဲ့စင်မီးမအေးခင်မှာကျွန်တော်ပြောချင်တာဒုက္ခရောက်နေတဲ့လူတွေသူတို့စစ်တိုက်တယ်ဗျာဟုတ်လားစစ်တိုက်တယ်ဟိုတိုက်စစ်ဖွဲ့နိုင်ဒီမှာလဲမတရားခံနေရပြီ။ဟိုမှာလဲတိုက်စစ်ကလည်းအုံလိုက်ကျင်းလိုက်လာနေ။ဘာမင်းတို့ဒီဘက်ကပြန်မလုတာလဲပြန်မလုတာလဲဆိုတော့ဒေါသတွေအကုန်လုံးထွက်မှာပဲ။ဘာကြောင့်ဒေါသထွက်မလဲ။ဒီဘက်မှာခံနေရတယ်လေ။တမ်းတော်ကြီးကြွားရင်ပြည်သူတွေဒုက္ခရောက်မှာစားပြည်သူတွေအကုန်သိတယ်။ပြည်သူတွေသိလို့အဲ့ပြည်သူတွေကနေမှာတရင်နေပေးနေတာ။ဒါပေမဲ့တမ်းတော်ကအကြီးကြီးကဘာလို့လူတွေရသလောက်ဆွဲဆွဲခေါ်ပြီးတော့ဆုပြီးတော့မှရှင်းရှင်းထုတ်တာရှိတယ်။အဲ့တော့ကျွန်တော်ပြောချင်တာကပြည်သူတွေပြည်သူတွေပြည်သူတွေကိုပဲပြောချင်တာအယောင်ဆောင်တွေတော့မပြောဘူးစိတ်တော့အေးအေးတော့ထားပါတက်မှာလည်းကြာဆုံးသွားမှတောင်းတော့မဟုတ်ဘူးအခုပေးဆက်နေကြတဲ့ညီကောင်မောင်နှမတွေတိုင်းပြည်မှာရှိပြီးတော့နော်စီပေးတည်နေတဲ့ညီကောင်မောင်နှမတွေကိုကိုချင်းစာတရားထားပြီးတော့ကျွန်တော်တို့ထောက်ပံ့နေတဲ့လူတွေပြောဆိုနေတဲ့သူတွေရက်တန်းရက်ကြပါတော့ကျွန်တော်ပြောတာစေအခုဖြစ်တာကခင်ဗျားတို့မဲကိစ္စလည်းမဟုတ်တော့2025မှာမဲလို့ပြီးမယ်လို့ပြောပြီးသားခင်ဗျားတို့ဝိုင်းပြိုင်ဖို့ပဲကြိုးစားလားခင်ဗျားတို့အာဏာကြီးကိုနိုင်ငံတော်အာဏာကြီးကိုခင်ဗျားတို့တအားလှုပ်ချင်တယ်မလားတအားလိုချင်တယ်မလားတအားကြီးကိုကြိုးစားချင်တယ်မလားဟုတ်ပြီခင်ဗျားတို့2025မှာလာကြိုးစားအခုခင်ဗျားတို့ကြိုးစားရမှာကစစ်အနေထားရုံအေးရောစစ်တိုက်နေတာကြီးကိုအေးချမ်းတော့ခင်ဗျားတို့လောက်ရမှာနော်ခင်ဗျားတို့စစ်နဲ့ပတ်သက်လုံးဝမထောက်ပံ့နဲ့နော်စင်နဲ့ပတ်တဲ့လုံးဝကိုခင်ဗျားတို့နိုင်ငံသားဝနေတဲ့ညီကိုမောင်နှမတွေအလုံးလုံးပြီးတော့မှပေးနေရတဲ့ဟာကိုမျိုးကိုဖျက်တယ်လို့ဖြစ်နေတယ်ခဏနားလိုက်ပါဦးစစ်ကြီးငိမ့်သောကိုနားလိုက်ပါဦးစစ်ငိမ့်သောပြီဆိုလို့ရှိရင်ဒီမှာနိုင်ငံတော်အစိုးရကြီးတက်လာတော့မယ်နောက်တက်လာမယ်အစိုးရကြီးမဲရွေးပေးအောင်လုပ်ပြီးလိုက်ပါဟာလားအဲ့ဒါဆိုစစ်တပ်သူ့နေရာသူပြန်သွားလိမ့်မယ်သူဘားတန်းကိုသူပြန်သွားလိမ့်မယ်ဒါကိုအေးချမ်းချမ်းလေးလုပ်ပြီးလိုက်ကိုပြောချင်တာနော်အဲ့လိုလုပ်ပြီးလိုက်ရင်ပြည်သူတွေအေးချမ်းချမ်းဖြစ်မယ်မင်းတို့ LRD ကနဲ့နိုင်ငံပြန်အုပ်ချုပ်နေစေသေးရလားအဲ့တော့မဲဝင်ပြိုင်မင်းတို့ဝင်ပြိုင်နိုင်ရင်မင်းတို့ဆက်အုပ်ချုပ်ဟုတ်လားကိုပြောတာအဲ့လိုမျိုးလုပ်ပြီးတော့တိုင်းမျိုးအေးကြောင်လုပ်ကြပါလို့နော်မင်းတို့ဥမာဟိုရှင်းရှင်းပြောလို့ရှင်ကနိုင်ငံထဲမှာရှိတဲ့လူကြီးကတန်ပေါင်းများစွာရှိပါတယ်နော်အဲ့တန်ပေါင်းများစွာရှိတဲ့လူတွေရဲ့မျက်နာကိုထောက်ထားသောအဖြစ်နော်မင်းတို့စစ်တပ်ကိုမုံညင်မုံပါစစ်တပ်ရဲ့အကြီးအကဲကိုမုံညင်မုံပါလုံချင်တာကိုလုပ်ပါအကျော်ဒါပဲအခုချိန်မှာဒီစိတ်ကိုပြေချင်းအောင်လှုပ်ပေးပါလို့ဒီပြည်သူတန်း50ကျော်ရဲ့ဒုက္ခတွေကိုမင်းတို့ကိုချင်းစာကြကြပါလို့ပြောနေမှာနှုတ်ဆက်ပါတယ်ကွာအားလုံးအေးချမ်းကြပါစေမင်းတို့တွေလည်းကိုချင်းစာတရားနဲ့ပြန်လည်ပြီးတော့မှတက်မှတ်နိုင်ကြပါစေရသည်တဲ့လောက်လည်းရပြီးသွားတဲ့သူတွေလည်းရှိပါတယ်နော်ရသည်လောက်ရပြီးရတဲ့လူတွေလည်းတော်ကြပါတော့နော်အားလုံးပဲအေးချမ်းအောင်စောင့်ခြင်းပေးကြပါအောင်လို့ပြောနေမှာနှုတ်ဆက်ပါတယ်ဗျာအားလုံးအေးချမ်း